မင်္ဂလာပါ Jazz Salon ဒီညအခမဲ့ညဝေးစီစဉ်ရတဲ့ကျေးဇူးပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်ကိုကြည့်နေတဲ့မိတ်ဆွေတွေမှာစပိန်ညပညာကိုလေ့လာနေတဲ့သူတွေဒါမှမဟုတ်စပိန်ညပညာကိုစိတ်ဝင်စားတဲ့မိတ်ဆွေတွေပါမယ်ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဖိုင်နေပြီးတော့မှဒီမိတ်ဆွေတွေအတွက်ကျွန်တော်ဒီစပိန်ညဆရာတယောက်ဖြစ်လာပြီဆိုရင်အခြေခံကြတဲ့ဒီစပိန်ညဆရာတယောက်မှာအဓိကပထမအဦးဆုံးအနေနဲ့လေ့လာရမယ့်အချက်တစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကန်ချီကန်တာဖြစ်ပါတယ်။အဲ့တော့ဒီစပိန်ညဆရာတယောက်ဖြစ်လာပြီဆိုရင်ကျွန်တော်တို့ကန်ချီကန်တဲ့အချိန်မှာကန်ချီကိုဘယ်လိုစနစ်တကျကန်မလဲ။အဲ့ဒါအရင်ရေးကြည့်ပါတယ်အဲ့တော့အခုကျွန်တော်ဒီဗီဒီယိုဖိုင်နေပြီးတော့မှ DMA ဆွေတွေအဲကျွန်တော်ကန်ချီကိုစနစ်တကျဘယ်လိုကင်မလဲဆိုတာကိုကျွန်တော်မျှော်ပြပေးတော့မှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့စပိန်ညက်တဲ့အချိန်မှာဒီကန်ချီကင်တဲ့ပုံစံတွေရှိပါတယ်အဲ့တော့ဒီကန်ချီကင်တဲ့ပုံစံတွေကိုကျွန်တော်တို့ဘယ်လိုကင်မလဲဘယ်လိုလေ့ကျင့်မလဲအဲ့တော့ကျွန်တော်ဒီကနေပြီးတော့မှမျှော်ပြပေးတော့မှာပါဟုတ်ကဲ့အခုကျွန်တော်ကန်ချီကင်တော့မယ်ဆိုလို့ရှိရင်ကိုကညာပန်ဆိုလို့ရှိရင်လည်းညာပန်ဆိုလို့ရှိရင်ကျွန်တော်ကန်ချီကိုဘယ်ဘက်လဲနဲ့ကင်ထားပေးပါဘယ်ဘက်လဲနဲ့ဒီလိုပုံစံမျိုးကင်ထားပေးမယ်ပြီးလို့ရှိရင်ဒီကန်ချီရဲ့ဒီအပီးလေးအကောက်လေးပါတဲ့ဟာကအပေါ်မှာရှိရတယ်အဲ့တော့ညာပန်ဆိုလို့ရှိရင်ဘယ်ပန်ဆိုလို့ရှိရင်လည်းကျွန်တော်ဒီလိုမျိုးဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်အခုညာပန်ဆိုတဲ့ခါကျတော့ကျွန်တော်ညာပန်အနေနဲ့ဆိုတော့ညာပန်ရဲ့ပုံစံနဲ့ကျွန်တော်လုပ်ပြပါမယ်အဲ့တော့ဘယ်ဘက်လဲနဲ့ကန်ချီကိုဒီလိုမျိုးလေးကင်ထားမယ်ပြီးလို့ရှိရင်ကျွန်တော်လက်၅ချောင်းရှိတယ်လက်တစ်ကျွေလက်ကျွေရကန်ချီရဲ့ဝင်းနဲ့ကိုထိုးမယ်ပြီးရင်လက်သန်းကနောက်ကဒီအမီလေးအကောက်လေးပေါ်မှာတင်မယ်ပြီးရင်လက်ခလဲနဲ့လက်ညိုးတွေကသူ့မှာဒီမဲ့ line လေးတွေရှိထားပြီးသားအဲ့တော့အဲ့ line လေးပေါ်မှာလက်ညိုးနဲ့လက်ခလဲတွေကသူ့နေရာနဲ့သူ့ချမယ်အဲ့လိုချပြီးပြီဆိုလို့ရှိရင်ကျွန်တော်ကကန်ချီကိုလက်ကိုပြန်ပြီးကြည့်တဲ့အချိန်မှာကန်ချီကဒီကန်ချီကဒီလက်ကျွေရဲ့ကျွန်တော်ကဒီ acid ပေါ်မှာပဲရှိနေရမယ်လက်ကြွေရဲ့အစစ်ပုံမှာပဲရှိနေရမယ်အဲ့တော့ဒီကန်ချီကိုဒီလက်ကြွေရဲ့အစစ်ပုံမှာထားပြီးလို့ရှိရင်ကျွန်တော်ဒီကန်ချီအသွားကိုကျွန်တော်ကဒီလိုတဲ့တဲ့အရင်နာအစစ်ကိုကျွန်တော်ကြောင်းပို့ပါမယ်အဲ့တော့လက်ညိုးရဲ့အစစ်အရင်နာကိုရောင်းပို့ရအဲ့တော့ကျွန်တော်ကန်ချီကင်ထားတဲ့ပုံစံလေးကဒီလိုပုံစံလေးဖြစ်နေပါလိမ့်မယ်ကန်ချီကတန်းနဲ့မဟုတ်ဘူးကန်ချီထားတဲ့နေရာကလက်ကြွေပါကအစစ်ပုံမှာရှိနေရမယ်ပြီးရင်ကန်ချီကဒီလိုနည်းနည်းဆောင်းဆောင်းလေးဖြစ်နေရမယ်ဒီလက်ညိုးရဲ့အရင်နာမှာဖြစ်နေမယ်အဲ့လိုဖြစ်နေမယ်အဲ့တော့ဒီလက်ကြွေပုံမှာအစစ်ပုံမှာရှိနေရမယ်လက်ညိုးရဲ့အရင်ကိုရောင်းကြောင်ဘုံမပြီးလို့ရှိရင်ကျွန်တော်တို့ဒီလက်ညိုးနဲ့ဒီလက်ညိုးနဲ့လက်ခလဲကလက်ညိုးနဲ့လက်ခလဲကကျွန်တော်တို့တင်းတယ်မဟုတ်ဘူးနည်းနည်းလေးကျွန်တော်တို့ဆောင်းပြီးတော့ကွေးထားလိုက်မယ်ဟုတ်ကဲ့ဒါကကြည့်ကျွန်တော်တို့ဒီအပြင်ထွက်သွားမှာဆိုလို့အပြင်ထွက်သွားမှာဆိုလို့ကျွန်တော်တို့ကလက်ညိုးနဲ့လက်ခလဲကနည်းနည်းလေးကွေးထားပြီးတော့အတွင်းတွေကိုကုတ်ပြီးတော့ဆွဲထားတာအဲ့တော့အဲ့လိုဆွဲထားပြီးွားပြီဆိုလို့ရှိရင်လက်ရဲ့ပုံစံကကျွန်တော်တို့ဒီလိုမျိုးလေးဖြစ်နေမယ်ဒီလိုမျိုးပုံစံလေးအဲ့တော့လက်တကြွေနဲ့လက်တန်းလေးကဖြောင်းပစ်လိုက်မယ်။ပြီးရင်လက်ခလဲနဲ့လက်ညိုးတွေကနည်းနည်းလေးမတိမတာလေးကွေးထားလိုက်မယ်။လက်တကြွေကအပေါ်ကရှိနေမယ်။လက်ခလဲနဲ့လက်ညိုးတွေကအောက်မှာရှိနေမယ်။အဲ့တော့အဲ့လိုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လက်ကိုပလက်လန်လိုက်။ပလက်လန်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလက်မကဒီကက်ကြီးထဲတဲ့ဂွေးထဲမှာထည့်မယ်။ထည့်ပြီးလို့ရှိရင်ဒီလက်မကကျွန်တော်တို့ဒီအပြင်ကိုနဲ့ကျွန်တော်လက်မကဒီဂွေးထဲမှာထည့်ဝင်ထည့်လာမယ်။ပြီးလို့ရှိရင်လက်မကဒီအပြင်မှာနည်းနည်းလေးထွက်တဲ့စုံလေးလောက်ပဲရှိနေရတယ်။အဲ့တော့လက်ညိုးနဲ့လက်ခလဲနည်းနည်းလေးကွေးထားမယ်။အဲ့တော့ကျွန်တော်တို့ကက်ကြီးမရဘူးလက်မတစ်ချောင်းနဲ့ပဲကျွန်တော်လှုပ်မယ်အဲ့လက်မကလှုပ်တဲ့ချိန်မှာကျွန်တော်ကလက်မတစ်ချောင်းနဲ့ပဲအဆုံးထိဖွင့်မယ်ပြီးရင်ပြန်ပိတ်မယ်အဆုံးထိဖွင့်မယ်ပြီးရင်ပြန်ပိတ်မယ်အဆုံးထိဖွင့်မယ်ပြီးရင်ပြန်ပိတ်မယ်အဲ့ဒါလေးကိုကျွန်တော်တို့ကလေ့ကျင့်ကြည့်မယ်အဲ့လိုလေ့ကျင့်တာကကျွန်တော်အထင်တော့network လောက်၄နာရီဝန်းကျင်လောက်ဒီလိုမျိုးလေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်ဒီလက်ကလေးကနည်းနည်းလေးငြိမ်လာလိမ့်မယ်ကျွန်တော်ကကကြီးကိုဖွင့်တဲ့ချိန်မှာအဆုံးထိဖွင့်မယ်ပြီးရင်ပြန်ပိတ်မယ်အဆုံးထိဖွင့်မယ်ပြီးရင်ပြန်ပေးမယ်အဲ့တော့ဒီလက်ညိုးတွေလက်ကလေးတွေကကကြီးကိုအပြင်ထွက်မပေါအောင်ကျွန်တော်ဆွဲထားတယ်ဒီလက်မကကြီးကိုအပြင်တွန်းပြီးတော့အဲ့ဒီလက်ခုကချိန်ပြီးတော့ဖြတ်မှာဖြစ်တယ်အဲ့တော့အခုကျွန်တော်ဆန်းပြီးတော့လုပ်ပြမယ်ဒီလိုမျိုးလေးဖြစ်ရပါမယ်ဒီလိုမျိုးလေးလက်လေးချောင်းကလုံးဝလှုပ်လို့မရဘူးလက်မတစ်ချောင်းနဲ့ပဲကျွန်တော်ဒီလိုမျိုးလေးလုပ်လို့မယ်အဲ့ဒါကိုကျွန်တော် network 4နာရီဝန်းကျင်လောက်ကျွန်တော်တို့လေ့ကျင့်ရလိမ့်မယ်4နာရီဝန်းကျင်တော့လေ့ကျင့်ပြီးသွားပြီဆိုရင်ဒီလိုလေ့ကျင့်လို့ပြီးသွားပြီဆိုအခုလိုကျွန်တော်ဒီလိုလေ့ကျင့်နေတဲ့အချိန်တွေမှာကကြီးရဲ့ဒီအပြင်ကိုထွက်လာတာတွေပါလေဒီလိုအဖျားဘက်ကိုကကြီးလိုထွက်လာတာရှိနေတယ်အဲ့လိုမျိုးရှိလာပြီဆိုလို့ရှိရင်ကျွန်တော်ကကြီးကိုအရင်ကိုပြန်ပြီးတော့ပို့မယ်လက်ညှိုးနဲ့လက်ခလဲနည်းနည်းကွေးထားမယ်ပြီးရင်အဲ့ဒါကိုကျွန်တော်အဲ့လိုမျိုးလေ့ကျင့်နေမယ်အဲ့လိုလေ့ကျင့်လို့ဒီတော့ကတော့ပြီးသွားပြီဆိုရင်ကျွန်တော်တို့လက်ကိုဒီလိုပလက်လန်တဲ့အနေထားမဟုတ်ဘဲနဲ့ကျွန်တော်ဒီပလက်လန်တဲ့အနေထားမဟုတ်ဘဲနဲ့လက်ကိုမှောက်လိုက်တယ်လက်ကိုမှောက်ပြီးသွားပြီဆိုလို့ရှိရင်ဒီလက်မှောက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီလက်ညှိုးနဲ့လက်ခလဲဒီလိုကွေးလေးဖြစ်နေရမယ်ဒီလိုဒဏ်နဲ့မဟုတ်ဘူးနော်လူကွေးကွေးလေးဖြစ်နေရမယ်ပြီးလို့ရှိရင်အဲ့လိုမျိုးမှောက်ပြီးပြီဆိုလို့ရှိရင်ဒီကက်ကြီးကကျွန်တော်ဒီဘက်ကိုလည်းမဆောင်ဘူးအပြင်ကိုလည်းမဆောင်ဘူးအပေါ်ကိုလည်းမမှောက်ဘူးအောက်ကိုလည်းမဆောင်ဘူးတက်တက်လေးထားထားမယ်ကိုယ့်ရဲ့မျက်နှာနဲ့ဒဏ္ဍာရီတော့တက်တက်လေးထားပြီးလို့ရှိရင်ဘယ်ဘက်လက်ညိုးကဘယ်ဘက်လက်ကဘယ်ဘက်လက်ကလက်ညိုးလေးတစ်ချောင်းနဲ့လည်းအဲ့ဒါကိုအသွားလေးကိုမလာမယ်ပြီးလို့ရှိရင်လက်မတစ်ချောင်းနဲ့ပဲဖွင့်မယ်ပိတ်မယ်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 အဲ့ဒါကိုကျွန်တော်တို့ပုံမှန်လေးလုပ်မယ်တော်တချိန်မှာကျွန်တော်တို့စလုပ်တဲ့ချိန်မှာဘာဖြစ်လဲမသိဘူးကကြီးကဖွင့်လို့မရဘူးဖြစ်တယ်ဒီလိုလေးပဲညံ့ပိတ်မယ်အဲ့ဒါကိုကြိုးစားပြီးတော့အဆုံးထိဖွင့်မယ်ပိတ်မယ်အဆုံးထိဖွင့်မယ်ပိတ်မယ်အဆုံးထိဖွင့်မယ်ပိတ်မယ်အဲ့ဒါကိုကျွန်တော်
နှစ်နာရီဝန်းကျင်တော့အစောဘက်ကျွန်တော်တို့လက်ကိုပလက်လေးကျင်တာက၄နာရီဝန်းကျင်တော့ဒီလိုမှောက်ပြီးတော့ဒီလိုပြန်ပြီးလေးကျင်တာက၂နာရီဝန်းကျင်တော့ဒီလိုမျိုးလေးညံ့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 နဲ့ဒီလက်လေးတောင်းကလုံးဝမလုပ်ဘူးအဲ့လိုဒီလိုညံ့ရင်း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 ၂နာရီလောက်နေတဲ့အချိန်မှာ၂နာရီလောက်နေပြီဆိုလို့ရှိရင်ဒီဘဲဘက်လက်ညှိုးကိုထွက်လိုက်လို့ရအောင်ပါကျွန်တော်ရဲ့အတွေ့အကြုံရဆိုလို့ရှိရင်ဒီကက်ချီကန်တဲ့ဒီလိုမျိုးစပြီးဒီလိုမျိုးပုံမှန်ကြကြစမတ်ကြကြကန်တဲ့ဘို့ဆိုလို့ရှိရင်ဒီကြားထဲကျွန်တော်မနေ့ကင်းရတယ်ပြီးတော့ညနေပြီးလောက်ဆိုရင်ဒီဟာကိုကောင်းကောင်းညက်တက်သွားလိမ့်မယ်အဲ့တော့အခုကက်ချီညက်တဲ့ပုံစံကိုကျွန်တော်အဆအနေအဆုံးပြန်လုပ်ပြမယ်ကက်ချီကိုဘယ်ဘက်နဲ့ကန်မယ်ပြီးလို့ရှိရင်လက်ကြွယ်ထည့်မယ်ပြီးရင်လက်လန်းအထူးညားနဲ့တူထားမယ်လက်ညွတ်တဲ့လက်ကလေးကသူ့ညားလေးနဲ့တူတင်မယ်ပြီးလို့ရှိရင်လက်ကိုပလက်လန်လိုက်မယ်ပလက်လန်ပြီးရင်ဒီလက်ကိုဒီလက်ညွတ်ရဲ့အရင်းကိုအစစ်ကိုပြန်ပို့မယ်ပြီးလို့ရှိရင်လက်ညွတ်တဲ့လက်ကလေးကနည်းနည်းလေးကွေးထားမယ်။ကွေးထားပြီးဆိုရင်လက်မထည့်ပဲလက်မလည်းအပြင်ကိုလုံးဝထွက်လို့မရဘူး။ပြီးရင်အဲ့ဒါလေးကိုလိုမျိုးလေးလေ့ကျင့်မယ်။ဒါကိုကျွန်တော်တို့ကဒီလိုပုံစံမျိုးလေးကိုကက်ချီကိုကြည်ကြည်ဖွင့်မယ်။ပိတ်မယ်ကြည်ကြည်ဖွင့်မယ်။ပိတ်မယ်ကြည်ကြည်ဖွင့်မယ်။ပိတ်မယ်။ပြီးရင်ဒါကိုကျွန်တော်တို့က၄နာရီဝန်းကျင်လောက်၄နာရီဝန်းကျင်လောက်ကျွန်တော်တို့ကလေ့ကျင့်မယ်။၄နာရီဝန်းကျင်လောက်လေ့ကျင့်ပြီးပြီဆိုလို့ရှိရင်ကျွန်တော်၄နာရီဝန်းကျင်လောက်လေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်လက်ကိုပြန်ပြီးတော့မှောက်မယ်။မှောက်ပြီးလို့ရှိရင်ဘယ်ဘက်လက်ကလက်ညှိုးကနည်းနည်းတင်မယ်။ပြီးရင်အဲ့ပုံမှာတင်ပြီးတော့လက်ကိုကျွန်တော်တို့ကဒီတိုင်းညက်မယ်။ညက်ပြီးလို့ရှိရင်ညက်ပြီးလို့ရှိရင်ဒီအောင်လက်နှစ်နာရီဝန်းကျင်တော့ကျွန်တော်တို့ကလေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်လက်ညှိုးကိုဖယ်လိုက်တော့ဖယ်ပြီးပါပြီဆိုလို့ရှိရင်ကက်ချီကိုဒီတိုင်းပဲလေ့ကျင့်နေမယ်။အဲ့ဒါဆိုရင်ဒေတာလည်း total 8နာရီခုကျွန်တော်တို့ဒီလိုညက်တဲ့ပုံစံတိုင်းစပိုက်ကြကြကောင်းကောင်းညက်နိုင်သွားပါလိမ့်မယ်။အဲ့တော့ကက်ချီဒီစပြီးတော့လေ့ကျင့်မယ်ဆိုလို့ရှိရင်ကျွန်တော်နံပါတ်1နေလဲကက်ချီတစ်ချောင်းရှိဖို့လိုပါလိမ့်မယ်။အဲ့တော့ဒီကက်ချီတစ်ချောင်းရှိပြီဆိုလို့ရှိရင်ကျွန်တော်အစားအနေပြန်ပြောပြပါမယ်။ဒီကက်ချီတစ်ချောင်းရှိပြီဆိုရင်ကျွန်တော်တို့ဘယ်ဘက်ကနေပြီးတော့မှကက်ချီကိုကင်ထားမယ်။ညာဘက်အတွက်ဆိုရင်ပြောတော့နော်။ပြီးလို့ရှိရင်လက်တွေကက်ချီထဲမှာထည့်မယ်။ပြီးရင်လက်တန်းကသူ့နေရာနဲ့တူထားမယ်။ပြီးလို့ရှိရင်လက်ခလဲနဲ့လက်ညိုနဲ့သူ့နေရာတူထားမယ်။အဲ့လိုထားပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီကက်ချီကိုဒီလိုတန်းနဲ့မဟုတ်ပါဘူးလက်တွေကိုဒီကက်ချီကိုလက်တွေရဲ့အစ်စ်ပုံမှာပဲရှိနေရမယ်လက်ညှိုးနဲ့လက်ကလေးနေရာကျွန်တော်ကက်ချီကိုဒီဆောင်းဆောင်းလေးဖြစ်နေရပြီးရင်လက်ညှိုးနဲ့လက်ကလေးကကျွန်တော်နည်းနည်းလေးမတိမတာလေးလူငယ်လေးဝေးလိုက်မယ်ဝေးပြီးလို့ရှင်အဲ့တော့လက်ကိုပလက်လှန်ပဲလက်မကဒီကက်ချီတွေကိုထည့်တဲ့အချိန်မှာဒီအပြင်ဘက်ကိုအရင်ကြီးမထွက်ဘူးထွက်တယ်ဆိုရင်လေးပဲထွက်မယ်အဲ့ဒါကိုကျွန်တော်တို့ကဘယ်လောက်လေ့ကျင့်မလဲဆိုဒီအားကိုကျွန်တော်တို့က၄နာရီလောက်လေ့ကျင့်မယ်ဒီလို၄နာရီလောက်လေ့ကျင့်လို့လေ့ကျင့်ချင်းချင်းလေ့ကျင့်တော့ပြီးသွားပြီဆိုလို့ရှင်လက်ကိုကျွန်တော်ပြန်ပြီးတော့မှောက်မယ်လက်ကိုမှောက်တဲ့အချိန်မှာလက်ကိုမှောက်ပြီးလို့ရှိရင်ဘယ်ဘက်လက်ကလက်တစ်ချောင်းနဲ့ပဲဘယ်ဘက်လက်ကလက်ညှိုးတစ်ချောင်းနဲ့အပေါ်ပြက်နိုင်ပြီးတင်ထားမယ်ပြီးလို့ရှိရင်ကက်ချီအပေါ်ကနေပြီးတော့မှညှက်မယ်ဒီလိုမျိုးကိုကျွန်တော်တို့က2နာရီဝန်းကျင်လောက်2နာရီဝန်းကျင်လောက်လေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်ဒီဘက်လက်ညှိုးဒီလက်ကညိနေပါလိမ့်မယ်ညိလာပြီဆိုရင်ဘယ်ဘက်လက်ကိုဖယ်လိုက်တော့အဲ့ဒါဆိုရင်ဒီညာဘက်လက်တစ်ချောင်းနဲ့ပဲတစ်ဖက်တည်းပဲကျွန်တော်တို့ဒီလိုမျိုးညှက်သွားမယ်အဲ့လိုညှက်တဲ့အချိန်မှာကျွန်တော်တို့သတိထားမယ်အချက်ကဒီလက်လေးချောင်းကလုံးဝလှုပ်လို့မရဘူးဒီလက်မတစ်ချောင်းနဲ့ပဲလှုပ်မယ်လက်မတစ်ချောင်းနဲ့လှုပ်တဲ့အချိန်မှာလက်မဒီလိုမျိုးကော့ထတာမဟုတ်လက်မကဆန့်တဲ့အချိန်မှာကော့သွားမယ်ပြီးရင်ပြန်ကွေးတဲ့အချိန်မှာပြန်ပြီးတော့လက်မကပြန်ပြီးတော့ကောက်သွားမယ်အဲ့တော့ညက်တဲ့အချိန်မှာဒီလိုမျိုးလေးဖြစ်နေမယ်ဒီလိုပုံစံလေးဒီလိုမျိုးလေးညက်ဒီလိုမျိုးလေးထပ်ပြီးတော့လေ့ကျင့်လေ့ကျင့်ပြီးသွားပြီဆိုလို့ရှိရင်ဒီကြတဲ့ကျွန်တော်ညက်နေလောက်ဆိုလို့ရှိရင်တနေကုန်လောက်ဆိုလို့ရှိရင်မနေ့ကင်းရတဲ့ညနေကင်းလောက်ဆိုလို့ရှိရင်ဒီတိုင်းကောင်းကောင်းလုံးဝညက်နိုင်သွားလိမ့်မယ်အဲ့တော့အခုကျွန်တော်ဒါကက်ကြီးဂိုင်းတဲ့ညကက်ကြီးညက်တဲ့ညဒီအားကိုကျွန်တော်ကတနေကုန်လောက်လေ့ကျင့်ရင်လုံးဝကျသွားလိမ့်မယ်အဲ့တော့ဒီဟာကိုအခုဒါကက်ကြီးညက်တဲ့ဒီပဲရှိပါသေးတယ်အဲ့တော့ဒီကက်ကြီးကိုကျွန်တော်တို့ကနောက်ဒီကက်ကြီးကိုကျွန်တော်တို့ကဒီညက်တဲ့အချိန်မှာကျွန်တော်စပင်ညက်တဲ့အချိန်မှာဒီလက်တွေညံလာအောင်ဒီလက်တွေတန်လာအောင်ကျွန်တော်တို့ကထပ်ပြီးလေ့ကျင့်ရတာနောက်ထပ်နည်းတွေရှိပါသေးတယ်အဲ့တော့โอเคအခုကျွန်တော်ဒီဗီဒီယိုဖိုင်ကြည့်နေတဲ့မိတ်ဆွေနေတဲ့အခုဒီကက်ကြီးညက်တာကိုဒီအခုဒီကျွန်တော်ပြောတဲ့ပုံစံလေးတိုင်းလိုက်ပြီးတော့လုံးကြည့်လိုက်မယ်ဆိုလို့ရှိရင်သိကြပါတယ်တနေကုန်လောက်တရက်လောက်ဆိုရင်ကောင်းကောင်းညက်နိုင်သွားလိမ့်မယ်โอเคအခုကျွန်တော်ပြောပြတဲ့ဒီကက်ကြီးညက်တဲ့နည်းလေးကိုမိတ်ဆွေနေနဲ့စေဝင်သားတဲ့သဘောကျတဲ့နေသက်တဲ့ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဖိုင်ရဲ့အောက်ညာဘက်ချက်မှာအန်ဒီအောင်စာလေးရေးထားတဲ့ subscribe ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုမိတ်ဆွေနေနဲ့နှိပ်ထားပေးလိုက်ပါဒီကက်ကြီးကန်နဲ့နီးပြီးလို့ရှိရင်ကျွန်တော်နောက်ထပ်ဒီကက်ကြီးညက်တဲ့နီးတွေနောက်ပြီးတော့ဒီကက်ကြီးလေ့ကျင့်တဲ့နီးတွေတခြားသပီးနဲ့ပတ်သက်တဲ့တခြားနီးပညာတွေဗဟုသုတတွေကျွန်တော်ထပ်မံပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ subscribe ဆိုတဲ့အရာလေးကိုနှိပ်ထားခြင်းအပြင်ဒီ video file ကြည့်နေတဲ့မိတ်ဆွေအနေနဲ့နောက်ထပ်ကျွန်တော်တင်မဲ့ video file တွေအလွယ်တကူနဲ့ကြည့်ရှုနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့မိတ်ဆွေအနေနဲ့ဒီကျွန်တော်ရဲ့ video file အောက်က subscribe ဆိုတဲ့ဒီအန်ဒီအောင်စာရင်းလေးကိုနှိပ်ထားဖို့လုံးဝမမေ့ပါနဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်